ပပိုအာနယူဂီနီမြေပြိုမှုမှာမြေကြီးတဲ့နစ်မြုပ်သေးဆုံးသွားပြီလို့ယူဆရတဲ့ရွာသားရွာပေါင်းများစွာရဲ့အလောင်းတွေကိုပြန်လည်ရရှိလိမ့်မှာမဟုတ်ဘူးလို့စွန်9ရက်မှာစစ်တပ်ကပြောကြားခဲ့ပြီးအလောင်းတွေကိုပြန်လည်တူးဖော်ရေးလုပ်ငန်းတွေဟာအန္တရာယ်များလွန်းနေလို့ဆိုပါတယ်။အန္တရာယ်များတာကြောင့်အလောင်းတွေကိုပြန်လည်ရယူဖို့ကြိုးပမ်းမှုအားလုံးကိုပယ်ဖျက်လိုက်ပါတယ်လို့ဘုံမူဂျိုးလ်အကူက AFP ကိုပြောကြားခဲ့ပြီးနောက်ထပ်ထပ်မံမြေပြိုမဲ့အန္တရာယ်တွေရှိနေတယ်လို့ဆိုပါတယ်။အလောင်းတွေကိုပြန်ရအောင်လုပ်တဲ့ကိစ္စဟာအခုအစမှဆွေးနွေးလို့မရတဲ့ကိစ္စဖြစ်နေပါတယ်လို့၎င်းကပြောကြားခဲ့ပြီးအသက်ရှင်ကျန်ရသူတွေအနေနဲ့၎င်းတို့ချိန်ရတဲ့သူတွေရဲ့ရုပ်အလောင်းတွေကိုပြန်လည်ရရှိဖို့မျှော်လင့်ချက်တွေအကုန်ဆုံးသွားပြီဖြစ်ပါတယ်။အခုဟာမြေပြုံမှုဖြစ်ပွားရာနေရာကိုကြီးကြပ်နေတဲ့စစ်တပ်အရာရှိကြီးတဦးဖြစ်ပါတယ်။မြေပြုံမှုဖြစ်ပွားခဲ့တဲ့ကုန်းမြင့်ပိုင်းကိုလူမသွားရဆုံးအဖြစ်သတ်မှတ်ကြောင်း၎င်းကကြေညာခဲ့ပါတယ်။နောက်ထပ်ကြေညာချက်မထုတ်မချင်းအဲ့နေရာကိုဒေသခံတွေနဲ့အာဏာပိုင်တွေမသွားရဘူးလို့ဆိုပါတယ်။အင်္ဂါပြည်နယ်မှာဖြစ်ပွားခဲ့တဲ့မြေပြိုမှုမှာမြေကြီးတွေနဲ့ကျောက်တုံးကြီးတွေဟာမီတာ600ပေ2000ရှည်တဲ့တောင်လိုဖြစ်သွားခဲ့ပြီးအဲ့ဒီမြေကြီးတွေအောက်မှာလူ2000ခန့်နင်းမြုပ်သေးဆုံးသွားပွေရှိတယ်လို့ပပိုအာနယူဂီနီအစိုးရကခန့်မှန်းထားပါတယ်။စုစုပေါင်းသေဆုံးသူအရေအတွက်650နီးပါးရှိနိုင်တယ်လို့အကူကပြောကြားခဲ့ပါတယ်။အလောင်းတွေကိုပြန်လည်တူးဖော်တဲ့အခါအလောင်း9လောင်းကိုသာရရှိခဲ့တယ်လို့ဒေသနာရကျန်းမာရေးအာဏာပိုင်တွေကပြောကြားခဲ့ပါတယ်။မြေကြီးထဲမြုပ်နေတဲ့အလောင်းတွေပြန်လည်တူးပေါ်တဲ့လုပ်ငန်းတွေကိုပယ်ဖျက်လိုက်ပြီးဖြစ်တာကြောင့်မြေပြုံမှုအတွင်းအမှန်တကယ်သေဆုံးသွားသူအရေအတွက်ကိုဘရောမသိရတော့မှမဟုတ်တာဖြစ်ပါတယ်။ဒီအစ်စ်မှာမြေပြိုထားတဲ့နေရာဟာအနည်းငယ်သိမ်းများလွန်ပါတယ်။ကျွန်တော်မြင်မှုသမျှတော့အစိုးရဆုံးနဲ့အကြီးမားဆုံးမြေပြိုမှုဖြစ်ပါတယ်လို့၎င်းကဖြည့်ဆွတ်ပြောပါတယ်။အင်္ဂါပြည်နယ်မှာရှိတဲ့တခါကပြားပန်းခတ်စီကားတဲ့တောင်ဆောင်ရွာဟာပြီးခဲ့တဲ့မေ24ရက်နနက်လင်းအားကြီးအချိန်မှာမွန်ဂါလိုတောင်ရဲ့အစိပ်ပိုင်းအများပြားပြိုကျလာတဲ့အတွက်တရွာလုံးနီးပါးပျက်စီးသွားခဲ့ရတာဖြစ်ပါတယ်။